အားလုံးပဲမင်္ဂလာပါဒီ Golden Lab မြန်မာ Channel ကနေပြန်လည်ကြိုဆိုပါရစေ။ဒီတစ်ပတ်တင်ဆက်ပေးမှာကတော့ကပ္ပနတ်ဆုံးသမုတ်တရာကြောက်ချီဖြစ်တဲ့ Mariana ကြောက်အကြောင်းပဲဖြစ်ပါတယ်။ဟုတ်ကဲ့ဒီအကြောင်းအရာလေးကိုမတင်ဆက်ခင်မှာကျွန်တော်ရဲ့ Channel လေးကို Like and Subscribe လေးလုပ်ပေးကြပါဦးခင်ဗျာ။ Mariana ကြောက်ဆိုတာကတော့ကပ္ပဘောကတဘာဝကြောက်နဲ့ကြီးတွေထဲမှာရောသမုတ်တရာကြောက်နဲ့ကြီးတွေထဲမှာအနက်ဆုံးနေရာဖြစ်ပါတယ်။သူရဲ့တည်နေရာကတော့ Pacific သမုဒ္ဒရာမြောက်ပိုင်းဖိလစ်ပိုင်ကျွန်းစု Mariana ကျွန်းရဲ့အရှေ့ဘက်124မိုင်အကွာမှာတည်ရှိပါတယ်။ area အားဖြင့်တွက်မဲ့ဆိုရင်တော့အလျား1580မိုင်အနက်43မိုင်အနက်အားဖြင့်တော့36,090ပေရှိပါတယ်။အနက်ပေကတော့တစ်ချိန်နဲ့တစ်ချိန်တိုင်းတာတာမတူတဲ့အတွက်ကျွန်တော်တို့မိုင်အားဖြင့်တွက်မဲ့ဆိုရင်တော့9မိုင်နီးပါးရှိတယ်လို့အကြမ်းဖက်မှတ်ထားလို့ရပါတယ်။ဖိလစ်ပိုင်ကျွန်းစုနားမှာရှိတဲ့ဆိုပေမဲ့လက်ရှိမှာတော့ Mariana ကြောက်ကိုအမေရိကန်ရေတပ်မှသုတေသနနယ်မြေအဖြစ်သတ်မှတ်စောင့်ရှောက်ထားပါတယ်။ Mariana ကြောက်ရဲ့အနက်ဆုံးနေရာကိုတော့ Challenger Deep လို့ခေါ်ပါတယ်။1952ခုနှစ်က Challenger 2တင်မောနဲ့တိုင်းတရရှိခဲ့တာဖြစ်တဲ့အတွက် Challenger Deep လို့ခေါ်တာပါ။ Mariana ကြောက်ဟာဘလောက်ထိနက်တယ်လဲဆိုရင်ကျွန်တော်တို့အမြင့်ဆုံးတောင်လို့သတ်မှတ်ထားတဲ့ Everest တောင်ကိုမှပြီးထည့်ထားရင်တော့ပင်လယ်ရေမျက်နှာပြင်အောက်မှာတဲ့ဒရမနစ်မိုင်နစ်မြောက်နေအောင်မှာဖြစ်ပါတယ်။သူ့ရဲ့တက်တန်ဟာဆိုရင်နှစ်ပေါင်တန်180ရှိပြီလို့သိပ္ပံပညာရှင်တွေကယူဆထားပါတယ်။အနည်းဆိုရရင်တော့ Mariana ကြောက်ဟာကပ္ပတက်တန်အရင်ဆုံးနေရာတွေထဲကတစ်ခုဖြစ်ပါတယ်။ Challenger Deep ဆိုတဲ့အနက်ကိုတော့တင်မောနဲ့တိုင်းတာရရှိတာဖြစ်ပြီးတော့လူကိုယ်တိုင်အနေနဲ့ကတော့1960ခုနှစ်မှာ American ရေတပ်ဘုတ် Don Wich နဲ့ Sweden Engineer Jesqua Pickett တို့က Try as better escape လို့ခေါ်တဲ့ရေငုပ်သင်္ဘောရင်နဲ့ပထမအဆုံးအကြိမ်ဆင်းနိုင်ခဲ့ပါတယ်ဒုတိယအကြိမ်အနေနဲ့ကတော့2012ခုနှစ်မှာ Titanic ရုပ်ရှင်ရဲ့ဒါရိုက်တာ James Cameron ကသူ့ရဲ့ Deep Sea Challenger လို့ခေါ်တဲ့အစင်းရောက်ရေငုပ်သင်္ဘောနဲ့တကူတော့တွားခဲ့ပါတယ်။တတိယအကြိမ်နဲ့နောက်ဆုံးကတော့2019ခုနှစ်မှာ American နိုင်ငံသားစွန့်စားသွားလာသူ Vasco Bo က Deep Sea Vehicle DSV ရင်းနဲ့တွားခဲ့ပါတယ်။ဒါဆိုရင်သူတို့ Mariana ကြောက်ထဲကိုဆင်းသွားတဲ့အချိန်မှာဘယ်လိုကြုံတွေ့ခဲ့ရသလဲဆိုတာကိုတော့ကျွန်တော်တို့ဆက်ပြီးတော့လေ့လာကြည့်လိုက်ရအောင်။ဒုတိယတစ်ခါသွားခဲ့တဲ့ James Cameron ရဲ့မှတ်တမ်းမှတ်ရာအရဆိုရင်သူကအထူးတိစောက်ထားတဲ့အစင်းရောင်ရေငုပ်ယာဉ်ဖြစ်တဲ့ Deep Sea Challenger နဲ့သွားခဲ့ပါတယ်။ပင်လယ်ရေအောက်ကိုဆင်းသွားရင်ကြည့်ဖို့အတွက်မြင်ကွင်းကိုတော့ရေဖြာခံနိုင်တဲ့အထူးပြုလုပ်ထားတဲ့ကိုလက်မခွဲထူတဲ့မန်ကိုတပ်ဆင်ထားပါတယ်။တကယ်တမ်းမှာ Mariana ကြောက်ထဲမှာရှိနေတဲ့ပင်လယ်ရေဖြာဟာ16,000 ပေါင် per square inches ဆိုတော့ပင်လယ်ရေမျက်နှာပြင်လေးဟာလေထုဖျားတဲ့အစတထောင်ပိုးတဲ့အနေထားပါဒီရေငုပ်သင်္ဘောထဲမှာတော့ရေထုကိုခွဲပြီးအနက်ပေပေါင်းများစွာဆင်းနိုင်ဖို့လိုအပ်တဲ့ပစ္စည်းတွေသမုတ်တရာကျမ်းမြစ်မှာတွာလာဖို့လိုအပ်တဲ့ thruster တွေရေအောက်မှာစူးစမ်းဖို့ကင်မရာတွေသုတေသနပစ္စည်းတွေပြီးတော့ဒီနေရာမှာထောက်လန့်ဖို့အတွက် sonar တွေတန်လန့်အိမ်မြောင်တွေပင်လယ်ရေအောက်အမှောင်ထဲမှာထိုးခွင်းဖို့မီးတွေနဲ့ရေပြင်ပေါ်မှာရှိတဲ့အဖွဲနဲ့ဆက်တွယ်ဖို့ဆက်တွယ်ရေးစနစ်စသဖြင့်လိုအပ်တဲ့အတွက်ရေငုပ်ယာဉ်လေးကိုအထူးဒီဇိုင်းထုတ်ဖို့အတွက် geologist တွေ engineer တွေနဲ့အများကြီးတိုင်ပင်ခဲ့ရပါတယ်။ပင်လယ်ရေပေ3300အနက်ကိုရောက်လာပြီဆိုတာနဲ့နေရောင်ကပျောက်ကွယ်သွားပြီ။အဲအချိန်ကစပြီးတော့မီးကိုဆက်တိုက်ဖွင့်ထားရတဲ့အတွက်ပြဿနာစပြီးကြုံတွေ့လာရပါတယ်။အစင်ခီးစဉ်တစ်ချောင်းလုံးမီးကိုတုံးခဲ့ရတဲ့အတွက်ဘက်ထရီတွေကတစုံကအောက်ကုန်သွားပါတယ်။နောက်ပြီးအလွန်များတဲ့ရေဖြည့်အားကြောင့်မလို့တချို့သောပစ္စည်းတွေပျက်စီးသွားပါတယ်။တချို့ကတော့ပင်လယ်ကျန်းခင်အောက်ကိုမရောက်ခင်မှာတည်းပြုတ်ထက်သွားပါတယ်။တခုကံကောင်းတာကတော့တက်ဆင်ထားတဲ့ဓာတ်မီအချို့ကကောင်းကောင်းအလွတ်လုံးနေပါသေးရဲ့။တက်ဆင်ထားတဲ့ဓာတ်မီတွေကအကုန်လုံးပြတ်သွားရင်တော့မတွေးခွင့်စရာပါပဲ။တဖြည်းဖြည်းနဲ့ဆင်းသွားလိုက်တာ Mariana ကြောက်ရဲ့အောက်ခြေကိုရောက်ဖို့နှစ်နာရီကျော်ကြာပါတယ်လို့ဆိုပါတယ်။ကြောက်ကြီးထဲရောက်လာပြီဆိုရင်တော့အဓိကအာရုံစိုက်ကြတာကတော့စူဆန်လေးလာရှာဖွေရေးပါ။ကမ္ဘာမျိုးစိတ်စည်ရင်းတွေထဲမှာမတ်တမ်းမရှိသေးတဲ့တက်ရှိမြေမျက်နှာတွင်ပြင်အပူချိန်အပါဝင်ရေအောက်ကျန်းပြင်မှာပါဝင်တဲ့ဓာတ်ပစ္စည်းတွေကိုပါ
မာရီယာနာကျောက်ကိုဆင်းလာစဉ်အတွင်းမှာပဲယင်မှာတက်ထားတဲ့ထရပ်စတာ၃ခုမှာနှစ်ခုကပြုတ်ထက်သွားတဲ့အတွက်ယင်ကထိုးရိမ်နေပါတယ်အဆိုးဆုံးကတော့တန်လိုက်အိမ်မြောင်ကလုံးဝအလုံးမလုတော့တဲ့အပြင်ဆိုနာစနစ်ကလည်းလုံးဝကိုပြက်စီးသွားခဲ့ပါတယ်ဒါပေမဲ့လည်းစူးစမ်းရှာဖွေရေးကိုဆက်လက်ပြုလုပ်ခဲ့ပါတယ်မာရီယာနာကျောက်ရဲ့အောက်မှာရှိတဲ့တက်ရှိတဲ့အများကြီးရှိဖို့မမျှော်လင့်ခဲ့ပေမဲ့တကယ်တမ်းမှာတော့တဒဝါမျိုးစိတ်တစ်ပေါင်း68မျိုးကိုရှာဖွေတွေ့ရှိခဲ့ပါတယ်။အများစုကတော့ဘက်တီးရီးယားမျိုးစိတ်တွေဖြစ်ပါတယ်။လွှတ်ငမန်းနဲ့ Barry Eye Fish လိုမျိုးမျိုးသုံးလူနီပါငါးတွေရေပိုးဝဲတွေနဲ့ရှာပါတဲ့ငါးမျိုးစိတ်တွေကိုလည်းတမောက်တရာကြမ်းပြစ်မှာမြင်တွေ့ခဲ့ရပါတယ်။မာရီယာနာကျောက်ရဲ့အပူချိန်ကတော့7°C ကနေ40°C ထိရှိပါတယ်။ကျောက်ကြီးရဲ့အထင်းမှာတော့သွင်းပေါက်ငယ်လေးတွေကနေပြီးတော့ hydrogen sulfate ဓာတ်ငွေ့တွေကိုထုတ်လွှတ်နေပါတယ်။ James ရဲ့ကင်မရာကနေမှတ်တမ်းရရှိတဲ့တက်ရှိတွေကလည်းပုံစံအစမ်းကြီးတွေပါ။ပြီးတော့ပတ်ဝန်းကျင်ကလည်းမောင်မိုက်နေတော့မသိရင်အခြားကြုတ်တစ်ခုကိုအာကာတယင်တစ်ခုနဲ့ရောက်နေတယ်လို့ခံစားရတယ်လို့ James ကနောက်ပိုင်းမှာပြောပြခဲ့ပါတယ်။ James ကသူတွေ့တဲ့မြတ်တက်ရှိတက်မဲ့မျိုးကွဲတွေကိုကင်မရာမှာမှတ်တမ်းတင်ရုံမကသမုတ်တရာကျမ်းပြင်ကအနေနဲ့နမူနာတွေကိုပါယူဆောင်ခဲ့ပါသေးတယ်။သမုတ်တရာကျမ်းပြင်အောက်မှာ၃နိုင်လောက်ရှာဖွေစူးစမ်းမှုကိုပြုလုပ်ပြီးတဲ့အခါမှာတော့ဂျင်းဟာသူ့ရဲ့ယင်ကိုဆွဲထားတဲ့အလေးသုံးနှစ်ခုကိုဖြုတ်ချလိုက်ပါတယ်။အဲ့ဒီအလေးသုံးနှစ်ခုကတော့ယင်ငုတ်ယင်ကိုသမုတ်တရာကြောက်ထီဆွဲချဖို့အတွက်၃နာဖြစ်ပြီးတော့တုံးကို936ပေါင်လေးပါတယ်။သူရေပေါ်ကိုပြန်ရောက်ဖို့အချိန်ကတော့တနိုင်ခွဲတော့မကြခဲ့ဘူးလို့သူကပြန်ပြောပြခဲ့ပါတယ ဒါရီအားလုံးကတော့မာရီယာနာကျောက်အကြောင်းနဲ့ဂျိမ်းစ်ကင်မရွန်ရဲ့စူးစမ်းလေ့လာရေးခီးစဉ်တို့ပဲဖြစ်ပါတယ်။နောက်အပတ်တွင်မှလည်းဘယ်လိုစိတ်ဝင်စားစရာကောင်းတဲ့အကြောင်းအရာတွေကိုတင်ဆက်ပေးအောင်လဲဆိုတာကိုတော့ကျွန်တော်ရဲ့ channel လေးကိုကြည့်ရှုအားပေးပါအောင်ခင်ဗျာ။